ဒီလိုမျိုးတွေ့ရတာကြောင့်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 
ော့ video guide တအားရဲရဲလေကိုတရားဆိုပုတ်ပါမှာလက်နဲ့ချီကြရဲအကြိုင်အမက်ဆင်မာသူနေမကောင်းလို့အဲသူတိတ်မြက်ချင်တဲ့ကားလေးတွေပါလေးရဲ့ဆိုလို့ရှိရင်စိတ်ပြင်းမဲ့တဲ့ကားဆိုဆုံးမလာခဲ့ဆိုအဲကိုသွားရိုက်ပေးတဲ့ခါလေးလည်းရှိတယ်နောက်ပြီးတော့ညီမနဲ့အတူတူတွေ့ရတဲ့ကားလေးလည်းရှိခဲ့ဘူးကလေးနေရတော့ထိထုတ်မှုတော့မရှိတော့ဘူးကလေးတွေလည်းဟိုသူတို့စီဝါရေးသူတို့လုပ်ငန်းဆိုတော့လေဟိုပွဲကွာွားတော့တော်တော်ကြာပြီတခါတလေကြာရင်တော့စုံပြစ်တာပေါ့နော်မိအဲ့လိုဆွေမျိုးသားကြီးအလှပွဲလုပ်တဲ့ခါလေးတွေပါလေးတော့စုံပြစ်တယ်ဆိုခင်းတဲ့အလိုက်ပေါ့နော်ဟိုအခုဟာကျတော့အရင်တော့အရင်တော့ပုံစံလေးပေါ့ခင်ပုံမှာမူတည်ပြီးတော့မတို့ကလည်းဒီပါဝင်တဲ့ character အရာရောပါဝင်တဲ့ကိုယ့်ရဲ့အပိုင်းကဏ္ဍရောအကုန်လုံးကမင်းနဲ့မှီအောင်တော့ခစ်ကိုလိုက်နေရတာပေါ့နော်နောက်ပြီးတော့ကိုယ့်အသက်ရွယ်အရာပါအရာပေါ့နော်အဲ့လိုမျိုးပြင်ဆင်တာအဲထုတ်ဖွဲ့မှုကအစပေါ့အဲ့လိုမျိုးတော့အကုန်လုံးပြောင်းပြရတာပေါ့နော်အဲ့လိုပေါ့ဟိုခုကိုပြောင်းနေရဲ့စိတ်ရတော့ငါဒီလိုကြီးနေလို့မရဘူးအဲဒီနေရာမှာငါဒီလိုလုံးမရမယ်ဒီလိုလမ်းလျှောက်မရမယ်အဲအဲ့လိုမျိုးပေါ့ကိုယ့်ကိုယုံကြည်မှုအပြည့်နဲ့ခင်းတဲ့အညီအမားတော့အဲ့လိုပြောအတက်နိုင်ဆုံးပေါ့နော်အမှန်တော့အတက်ကတော့ကြီးနေပါပြီပြောင်းကြည့်တာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါလေးအမှတ်တမဲ့မှအမှတ်တရကိုဇလန်းတွဲလေးလာနေရတယ်အဲ့ဒါကျတော့တားအောင်တအားချက်တာအဲဒါမဲ့ဟိုဘယ်လိုခေါ်မလဲဆိုကိုသဘောတူတာလေးကတယောက်တားကသဘောကျနေရလေးကတယောက်ဒါမဲ့ငငယ်တော့သူတို့နဲ့တော့တန်ရုံးစင်ရှိတယ်ပြန်တွေ့တဲ့အခါမှာကောင်မလေးကအိမ်အောင်ကျသွားတယ်ဒါမဲ့တန်ရုံးစင်ဆိုတာကတော့တစ်ချိန်တော့တအားချက်ခဲ့ဘူးတဲ့ခါကျတော့ဘယ်လိုအချိန်မျိုးမှပဲပြန်တွေ့တွေ့သူ့ပုံမှာတန်ရုံးစင်လေးအမြင်လေးကတော့ရှိသေးတာပေါ့နော်အဲအဲ့လိုဇက်ကားလေးကိုပတ်တည်တာတော့မအိုက်ကားမှနည်းနည်းလေးဟိုဘယ်ကောင်လဲပေါ့ပါပါလေးနဲ့မြန်မာဝတ်စုံတော့မဟုတ်ဘူးပေါ့နော်အဲနိုင်ငံခြားပြန်သားမင်းတော့ပြန်လာတယ်ပေါ့ပါပါလေးနဲ့ဆိုတော့အဲ့လိုခေါင်းဝင်လေးတွေပါလေးအဲ့လိုဥမာတော့ဝတ်ဆင်ထားတာပေါ့နော်အဲအပြင်မှာကတော့အဲ့လိုမင်းအဲ့ဒါပဲကားထဲမှာကတော့ဒရိုက်တာရဲ့တွင်တွင်ဆုံးမမှုအောက်ရဲ့နောက်ပြီးတော့ဟိုမတို့ရိုက်ရတဲ့ဒီကိုယ့်ရဲ့သေဟုတ်ဆောင်မှုပေါ့နော်ကာရက်တာအရာရဲ့ပေါ့နော်အပြင်မှာကတော့ตาลีโอ่อะลุโอ่ไม่ลุกูตาลีนี่ผิดเสียจริงเนี่ยสันนาก็ไปอม่าไล่ย้อไปดาตะมีโอตาอ๋อ2รอบสลงผิดเสียจริงเนี่ยสันนาก็ไล่ย้อไปดิだแม้อะยินတော့อม่าตาอ๋อตะมีโอ่ดินุบญาณโลกะเรโอ๋วินเสียจินดาตะมีผิดๆตาผิดๆบ่เนาะนอกตะมีลีโอ่ลุลุเมียสอตาลียาล่ะตาลีโอ่จ้ะတော့มินตาลีผิดเสียจริงเนี่ยลุเสียจินดาบ่เนาะだแม้ตรอวาทนามาป่าวมาป่าတော့นอกไปญาตรุไม่ပြောတော့อูบ่เนาะแล้วอะคูตรุอ่ะจ้องแต่มั้ยစာသင်ပဲပြီးလို့ရှိရင်တို့အလုပ်လုပ်မယ်ဆိုတော့တို့ဖြစ်ချင်တဲ့လမ်းကြောင်းကိုပဲအမကဟိုလိုကောင်လေးရွေးချယ်ပေးလိုက်တယ်တို့လုပ်ချင်တဲ့လမ်းကြောင်းကိုပဲအမကလက်ခံပေးလိုက်တယ်ဒါပေမဲ့တို့လိုအပ်တဲ့ဟာကိုတော့မိခင်တယောက်အနေနဲ့တတ်နိုင်တဲ့ဘက်ကတော့အမပတ်မိုးပေးတာပေါ့နော်ဟုတ်တယ်ဇင်မာဦးနဲ့မဆုမှုနဲ့ညီမဝင်းခွဲပေါ့ဇင်မာဦးကမထက်တစ်နှစ်ကျော်လောက်တော့ငယ်တယ်သူ့ကြောင့်လည်းဒီလောကထဲရောက်တယ်အဲ့လိုတော့တွဲရိုက်ခဲ့ဘူးတဲ့ဟာမဆင်မာနဲ့လေအဲ့လိုခါကြလို့ရှိရင်ကိုတိဟားနဲ့သူနဲ့ကအဲ့လိုနေဆိုခါကြအရင်တော့ဆိုဇလန်ပေါ့ဗီဒီယိုကားရတားရရလေကိုတိဟားဆိုပုတ်ပါမှာလက်နဲ့ချီကြရဲအကြိုင်အမက်ဆင်မာသူနေမကောင်းလို့အဲသူတိတ်မြက်ချင်တဲ့ကားလေးတွေပါလေးဆိုလို့ရှိရင်စိတ်ပြင်းမဲ့တဲ့ကားဆိုဆုံးမလာခဲ့ဆိုအဲကိုသွားရိုက်ပေးတဲ့ခါလေးလည်းရှိတယ်နောက်ပြီးတော့ညီမနဲ့ကတူတူတွဲရတဲ့ကားလေးလည်းရှိခဲ့ဘူးကလေးနေရတော့ထိထုတ်မှုတော့မရှိတော့ဘူးကလေးတွေလည်းဟိုသူတို့စီဝါရေးသူတို့လုပ်ငန်းဆိုတော့လေဟိုပွဲကွာွားတော့တော်တော်ကြာပြီတခါတလေကြာရင်တော့စုံပြစ်တာပေါ့နော်မိအဲ့လိုဆွေမျိုးသားကြီးအလှပွဲလုပ်တဲ့ခါလေးတွေပါလေးတော့စုံပြစ်တယ်မတော်ကတော့ဟိုဘယ်လိုလဲဆိုတော့တယောက်နဲ့တယောက်နဲ့ဟိုနားလည်မှုပေါ့နော်ဒါပေမဲ့နှစ်ယောက်အစဉ်ပြည်ဤမပြည်ဤထက်ဆိုင်ရင်ကလေးတွေကအရွယ်ရောက်လာပြီဆိုတော့ကလေးတွေပေါ်မတော်ကပို့ပြီးတော့ဟိုဘယ်လိုကောင်လဲဦးထားတာပေါ့နော်ကလေးဖြစ်စေခြင်းနဲ့ဆန္ဒကလေးတွေရှောက်ချခြင်းနဲ့လမ်းဆိုတော့နှစ်ယောက်တိုင်ပင်ပြီးတော့ဟိုပတ်မိုးပေးတာပေါ့နော်ဒါပေမဲ့အများသောအဖြစ်ဟိုသမီးလေးရောသားလေးရောရှောက်နိုင်တဲ့လမ်းကိုသူ့ဖေကတော့အများဆုံးကူညီပတ်မိုးပေးတာပေါ့အဲတရားဆောင်ဝန္ဒနာပါပြီးယူရလို့ကြတော့စူးစမ်းစီကြအမတို့လည်းအခုစူးစမ်းနေသေးပဲဘာဖြစ်လို့အစ်တစ်တည်းကအများကြီးတိုးတက်နေတဲ့ခစ်ဖြစ်တယ်နောက်ပြီးတော့အရင်တော့ခစ်နဲ့ဒီခစ်နဲ့မတူတော့ဘူးနောက်ပြီးတော့ကလေးတွေကလည်းအရန်ကိုတက်လက်ပြီးတော့လေခစ်ကာလာအရာပေါ့နော်အဲ့တော့မတို့လည်းကိုယ့်အသက်ရရကိုယ့်ရဲ့ပညာအရာအမြင်ဟိုလေ့လာနေရတာပေါ့နော်အဲ့တော့ကလေးတွေကတော့တော်ပါတယ်ဟိုကိုယ်နဲ့လက်တွဲပေါ့ကလေးဆိုအစ်စ်တစ်ဆိုအများကြီးပဲဒါပေမဲ့မတို့တချို့ကလေးဆိုသင်စရာတော့မလိုဘူးသူကတို့ဟိုအသိပညာအတတ်ပညာလေးနဲ့တို့တော်တဲ့ခါကျတို့တော့ကိုယ်ကတခါကျရင်လိုက်ငေးပြီးတော့အဲ့လိုကြည့်နေရတာပေါ့နော်တော်ကြတယ်အကုန်လုံးဒီကားလေးကတော့ဟိုပါတော့ဟိုဘယ်လိုခေါ်လဲဆိုတော့တရားနဲ့ပတ်သက်တဲ့ပညာပေးကားလေးပေါ့နော်တရားနဲ့ပတ်သက်တဲ့ပညာလေးပဲကိုလှုပ်ရင်ကိုခံရမယ်ကောင်းတာလှုပ်ရင်ကောင်းတာဖြစ်တယ်လို့မကောင်းတာလှုပ်ရင်မကောင်းတာဖြစ်တဲ့ဟာပေါ့နော်အချိန်ကာလတစ်ခုပဲစောင့်ရမယ်ကိုအတွက်ကိုကောင်းသူများကကောင်းတာလှုပ်ရင်ကိုအတွက်ကောင်းတာခံစားသူများကမကောင်းတာလှုပ်ရင်ကိုတစ်ချိန်ပြန်ခံစားရမယ်ဆိုတော့ဒါပညာပေးကားလေးပေါ့နော်ပြည့်တက်ကြီးလဲဟိုယုံတင်တဲ့ခါကြည်လို့
အဆင်ပြေမယ်ဟိုဘယ်လိုကောင်းလဲဆိုတော့မှတ်တရလေးလည်းဖြစ်သွားမယ်နောက်တော့ပညာရတဲ့ကားလေးဆိုတော့ကောင်းပါလေကိုအောင်ရိုက်ထားတာလေတော်တော်ကိုကျွစုစစလေးနဲ့ရိုက်ထားကြတော့အကုန်လုံးအိုက်တာကြီးအကုန်လုံးပေါ့နော်ကျေးဇူးအများကြီးတင်ပါတယ်